မဲတဲ့ခရိုင်တန်ကြာရေးနှင့်ပြည်သူ့စစ်အုပ်ရေးဦးတည်ဌာနလူမှုအခြေပြုဘူဌာန၌စစ်မြေပစ္စည်းများစီမံခန့်ခွဲမှုအသိပညာပေးတော့ရှိကိုယနေ့နနက်10နာရီကကျင်းပပြုလို့ရစွန့်ပြစ်ပစ္စည်းဆိုတာပဝင်းမြင့်ကိုညဉ့်ညမ်းစီတဲ့အဆိုင်အခဲအကြီးအခိုးအငွေစသည့်ပစ္စည်းတို့ကိုစွန့်ပြစ်ပစ္စည်းဖြစ်ပြီးတော့စွန့်ပြစ်ပစ္စည်းများမှာစီမံသားယာစွန့်ပြစ်ပစ္စည်းစက်မှုလုပ်ငန်းမှာထွက်ရှိတဲ့စွန့်ပြစ်ပစ္စည်းစိုက်ပျိုးရေးမွေးမြူရေးကထွက်ရှိတဲ့စွန့်ပြစ်ပစ္စည်းဘေးအန္တရာယ်ဖြစ်စေတတ်တဲ့စွန့်ပြစ်ပစ္စည်းလျှက်စစ်စွန့်ပြစ်ပစ္စည်းနဲ့ခြေဖြတ်ရန်မလွယ်ကူတဲ့စွန့်ပြစ်ပစ္စည်းစတဲ့စွန့်ပြစ်ပစ္စည်းများကိုစနစ်တကျစီမံခန့်ခွဲနိုင်ရေးကိုယခုလိုဆွေးနွေးထားပါတယ်။အဲ့ပါပါပထမဆုံးရင်စွန့်ပြစ်ပစ္စည်းဆိုတာပေါ့ဘာကိုပေါ်တယ်ဆိုတာဒီတ िश ူမဲ့ပြဿနာတွေအားလုံးသိရှိနားလည်ပါအောင်ရှင်းပြပြပါအောင်နော်။စွန့်ပြစ်ပစ္စည်းဆိုတာကတော့ပုံဝင်ချိန်လို့ပေါ့နော်။ဉာဏ်ရမှုတွေဖြစ်စေတဲ့ပစ္စည်းပမာဏဖွဲ့စည်းမှုဒုမဟောဒီလန်တရရဲ့ပြင်ပေါ့နော်။ပုံဝင်ချိန်ကိုပုံဝင်ချိန်ကိုစွန့်ပြစ်လိုက်တဲ့ထုံးလိုက်တဲ့ဆိုင်ရခဲအကြီးအခိုးအငွေတွေအားလုံးကိုစွန့်ပြစ်ပစ္စည်းလို့ခေါ်ပါတယ်ရှင်။တနည်းအားဖြင့်ပေါ့နော်။ဟိုဘာလို့ဒီအလုံးလို့လို့စွန့်ပြစ်လိုက်တဲ့ပစ္စည်းပဏ္ဏများကိုလည်းအမှတ်စုရဲ့အမိုင်ကိုခေါ်ပါတယ်ရှင်။ဟုတ်ကဲ့ပါမိုင်ဆက်လက်ပြီးတော့မှလေဒီအဓိကစွန့်ပြစ်ပစ္စည်းတွေထွက်ရှိရတဲ့အရင်းအမြစ်တွေကိုပြပြပြပေးပါဦးနော်အဓိကစွန့်ပြစ်ပစ္စည်းထွက်ရှိတဲ့အရင်းအမြစ်တွေကတော့9နေရာရှိပါတယ်ပေါ့နော်စီပင်စာယာစွန့်ပြစ်ပစ္စည်းရဲ့စက်မှုလုပ်ငန်းမှာထွက်ရှိတဲ့စွန့်ပြစ်ပစ္စည်းရဲ့စိုက်ပျိုးရေးမွေးမြူရေးလုပ်ငန်းမှာထွက်ရှိတဲ့စွန့်ပြစ်ပစ္စည်းရဲ့ဘေးအန္တရာယ်ဖြစ်စေသည့်စွန့်ပြစ်ပစ္စည်းရဲ့ပြည့်စစ်စွန့်ပြစ်ပစ္စည်းရဲ့ねခြေပြက်ရံလွယ်ကူတဲ့ပစ္စည်းတွေနဲ့ခြေပြက်ရံမလွယ်ကူတဲ့ပစ္စည်းတွေပဲဖြစ်ပါတယ်ရှင်ဟုတ်ပါမိုင်းအဲ့ဒီစွန့်ပြစ်ပစ္စည်းတွေကိုစနစ်တကျစီမံခန့်ခွဲရမယ်လို့လည်းပြောပြပါဦး။ပါမိုင်းရှင်။အဆုံးပြစ်ပစ္စည်းတွေပေါ့နော်။ခုနကအစောနာကမေးခဲ့တဲ့မေးခွန်းအဓိကစွန့်ပြစ်ပစ္စည်းထွက်ရှိတဲ့အဓိကအမြင့်9နေရာနေထွက်ရှိတဲ့စွန့်ပြစ်ပစ္စည်းတွေကိုစနစ်တကျခွဲခြားစွန့်ပြစ်တဲ့ရမယ်။စီမံသားယာကထွက်ရှိတဲ့စွန့်ပြစ်အမိုက်တွေဆိုရင်ပေါ့နော်။မြို့တွေ၊မြေကြီးတွေ၊ရပ်ကွက်တွေ၊ကျောင်းတွေနေအိမ်တွေ control လုပ်ငန်းတွေစမှုလုပ်ငန်းတွေရထွက်ရှိတဲ့အမိုက်တွေကိုစွန့်ပြစ်စီမံသားရအမိုက်ကိုစွန့်ပြစ်ပစ္စည်းလို့ခေါ်ပါတယ်ချင်းဟုတ်နောက်တစ်ချက်ကတော့ပေါ့နော်စမှုလုပ်ငန်းကထွက်ရှိတဲ့စွန့်ပြစ်ပစ္စည်းတွေဆိုရင်ဒီနေ့ကမှစမှုနည်းပညာနည်းပညာရဲ့ control တက်လာတဲ့အတွက်ကြောင့်လို့စမှုလုပ်ငန်းတွေ control တက်လာတဲ့အကြောင်းစမှုလုပ်ငန်းတွေထွက်ရှိတဲ့စွန့်ပြစ်ရေးတွေအခိုးအငွေတွေကြောင့်လည်းပုံဝင်ငင်းငင်းမှုတွေလည်းဖြစ်ပေါ်နေပါတယ်ရေလူငင်းငင်းမှုတွေလည်းဖြစ်ပေါ်နေပါတယ်ပေါ့နော်အဲ့ဒါတွေကိုလည်းစွန့်ပြစ်မယ်ဆိုရင်စနေကြထုံးထွက်တဲ့ရည်ရည်ဆိုရင်လည်းစနစ်ကျတန့်စင်ပြီးမှသာချောင်းနေမြောင်းနေတဲ့သုံးစွန့်ပြစ်ဖို့တန်တီးချင်ပါတယ်ရှင်ဟုတ်နောက်တစ်ချက်အနေနဲ့ကတော့ဒီမှာဟိုပါလေစွန့်ပြစ်ပစ္စည်းခုနခုနတရားကထွက်ရှိတဲ့စွန့်ပြစ်ပစ္စည်းတွေအနက်မှာစွန့်ပြစ်အဆိုင်ခဲဆိုရင်အမှခွဲခြားပြီးတော့ပေါ့နော်အမှိုက်သိရင်ပြင်၎င်းမိမိကိုယ်တိုင်သော၎င်းသတ်မှတ်ထားတဲ့နေရာမှာခွဲခြားစွန့်ပြစ်ရပါမယ်ရှင်ဟုတ်ဟုတ်ကဲ့ပါညီမစနစ်တကျဒီအမဲမစွန့်ပြစ်ခြင်းကြောင့်ဖြစ်ပေါ်လာနေတဲ့ဘေးထွက်ဆိုးကျိုးတွေနဲ့ပတ်ဝန်းကျင်ညဉ့်ညမ်းမှုတွေကိုလည်းရှင်းပြပေးပါဦးစနစ်တကျအမိုက်မစွန့်ပြစ်ခြင်းကြောင့်ဖြစ်ပေါ်လာနိုင်တဲ့ပတ်ဝန်းကျင်ညဉ့်ညမ်းမှုနဲ့ဆိုးကျိုးတွေကတော့စနစ်တကျအမိုက်မစွန့်ပြစ်ခြင်းကြောင့်မိမိပတ်ဝန်းကျင်ညဉ့်ညမ်းမယ်ပျော်ရည်လူညဉ့်ညမ်းမှုတွေဖြစ်ပေါ်မယ်လူလူညဉ့်ညမ်းမှုတွေဖြစ်ပေါ်မယ်အဲဒါတော့ဟောမြည်စည်းလွားညဉ့်ညမ်းမှုတွေဖြစ်ပေါ်ပါမယ်ရှင်အဲ့ဒီအရာဖြစ်တဲ့အတွက်ကြောင့်မလို့ရာသီဥတုပြောင်းလဲမှုတွေလည်းညနေခင်းမှာကြုံတွေ့နေရပါတယ်ရှင်ဟုတ်ဟုတ်ကဲ့ပါညီမဒီစွန့်ပြစ်ပစ္စည်းထွက်ရှိမှုရှော့ချရေးနည်းလမ်းတွေရှိရင်ရှင်းပြပေးပါစနစ်ပစ္စည်းထွက်ရှိမှုရှင်းပြမယ်နေလန်းရတော့ဗောနော်အခုလက်ရှိမှာတော့နေလန်းသုံးတွင်ဝန်ကျုံအသုံးပြုနေပါတယ်ချင်း reduce ဗောနော်စနစ်ပစ္စည်းထွက်ရှိမှုကိုရှင်းပြရမယ်အဲစနစ်ပစ္စည်းတွေကိုပြန်လဲအသုံးပြုရပါမယ်ချင်း reuse နောက်တစ်ခုကကျတော့ recycle ပြန်လဲပြုပြင်ထုတ်လုပ်တဲ့နည်းလမ်းတွေကိုအသုံးပြုနေပါတယ်ချင်းဟုတ်ဒီနေ့ဆွေးနွေးတဲ့စနစ်ပစ္စည်းနဲ့ပတ်သက်ပြီးတော့မှညီမလေးညီကုန်းချုပ်အနေနဲ့ဗမာပြောချင်မှရှိပါသေးလဲချင်းပြပါချင်းညီကုန်းချုပ်အနေနဲ့ဆိုရင်ပဝင်းကျင်ဟိုဗောနော်ညဉ့်မှုဖြစ်စေတဲ့စနစ်ပစ္စည်းတွေကိုအလွယ်တကူပြည့်ချင်းကိုရှောင်ရှားဖို့နဲ့အဲဒီစွန့်ပြစ်ပစ္စည်းတွေကိုတင်းတင်းတဲ့နေရာတွေမှာပြန်လည်အသုံးပြုကြဖို့တိုက်တွန်းမှုဆိုရင်လည်းဒီတိုင်းဒီလိုချက်အပ်ပါတယ်ချက်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါဒီသတင်းကိုရမဲသိန်းခရိုင်ပြန်ဆက်ဓာတ်ပုံကြွချက်နဲ့ဇော်ဝင်းအောင်မှပြသပါတယ်